လုံမင်္ဂလာပေါင်းနဲ့ပြည့်စုံရေးကိုတိလရောင်တန်ကြိုပြည်ကြိုတိဘောဆောင်ရအမြဲအောင်မြင်တော်မူကြပါစေမြတ်အนุတေဝလွန်ခဲ့တဲ့အပတ်ကကျွန်တော်အရှင်ခံခဲ့တာကဒုရီယဂီတတပင်ပညာအတတ်နဲ့သောတာရှေပိဋကမြားကြီးဘုံဘုံအလယ်မှာတိဆိုတိမုတ်ကခုညာတဲ့ပညာရှင်အတီးသူတို့ဒီသောတာရှင်အများကို ကောင်းသောဏီပေးလမ်းပြတပွဲသင်္ခန်းစာရလို့တရားတောင်ဝေးရလို့တိုင်ပီအကျိုးလူမျိုးကြီးအကျိုးဖြစ်စီမှတော့ပါလေဒါကြောင့်မလို့ဒီပညာရခူသမျာတို့ဒီတိုင်ပီအတွေ့ဖြစ်ပါလေဆိုတဲ့အခါကျွန်တော်ပြောခဲ့ပါလေအဲ့ဒီအခါပြောသွားတဲ့အနောက်နောက်ဆုံးဏိကုံးချုပ်မှာကျွန်တော်အစသလိုက်တာကတော့ကာပညာရှင်အသီးတို့ဒီကျွန်တော်လူအမျိုးရဆင်လာဒုရိယာ အလုံးတို့ကိုအချေကြကြနဲ့ကြကြနနာတိုင်းပြည်နဲ့ဆီရောတဲ့အချက်ဟူသများတို့ကိုတိုးတက်ပြောင်းလဲအောင်ပြုပြင်ရ၏အချက်မပြမပြောက်ပြရအောင်တိန့်စေတော်မူကြပါဆိုတဲ့အကြောင်းနဲ့ရှေ့ဘုတခါကြည့်ပြတော့ကတိုင်းပြည်အတွက်ဆီရောတဲ့အချက်ဟူသများကိုအကျိုးရှိအောင်တည်ထွင်တော်မူနိုင်ရပါသေးဆိုတဲ့အကြောင်းကိုကျွန်တော်ပြောခဲ့ပါလေအဲ့ဒီလို အစတက်ပြောသွားတဲ့အခါကလေးကကျွန်တော်ဆင်ဆန်းမိပါလေဒီအကြောင်းနောက်ထပ်ပြီးတော့ချဲ့ထွင်ရကြည့်သေးရဲ့ဒီလိုတွေးမိတဲ့အတိုင်းပဲအခုပြัฒနာပေါ်လာပါလေဒီကိစ္စလေးတွေကိုတိလူရဲလူငယ်များမင်းမြန်ထားတဲ့အချက်ကလေးတွေရှိပါလေအဲ့ဒီမင်းမြန်ထားတဲ့အချက်ကလေးများဟာကြီးတဲ့ဖြစ်သေးငယ်တဲ့ဖြစ်သေးတိလူရဲ့မေ့ကြတဲ့လူငယ်များအုပ်စုကိုစိရနာထားပြီးတော့ เมียอยู่แล่นัดบ่อ๋อเจนอญาณมีตะละแท้ไปแล้วเจนอผิดสุบบ่นะครับศีลอศีลอลาโซดองค์สาเนี่ยป้อง100กะ200กะ90กะ900กะเย่โหลไม่สู้โหลบ่ผู้ยุศวะสู้มณีกะผิดแต่กิจก็ไม่ผิดๆเบกิจญาမျိုးไม่สู้อศีลอลาหูตะเนี่ยโหลหาไม่สียอได้อะค่ะใต้ผีเนี่ยไม่ติ่ญเนี่ยได้อะค่ะจ้ะเย่ไม่ต้องมาเนี่ยท้ากันอ่ะติ่ญเนี่ยเฉ็ดที่กูล่ะซ้วยไปจรต้องใจอ่ะ เออดิไอ้ไดมาเว้ยเบอะอย่างมิรู้กบาบอมาเจอลูกใต้ปีมาอลุลุบปีหนีจักได้ฤษาฮะไม่สิได้ผู้สู้ย์เบขาไม่รู้ตีถวนไปแล้วต้องแท้จักได้ล่ะเว้ยดุริยกีตตะบีปัญญาสู้แล้วโหศีลรุ่งอ่ะอศีลล่ะหูตะญะนี่กูตะญูปีตะญูเปียงๆเปียงๆลาไล่จักล่ะแล้วเว้ยหมูยิ้งเฉยตองปลอกเดฤษานี่แล้วเว้ยใช่ป่ะล่ะ ဒီတော့ကဘယ်လိုအချက်ကိုပြောင်းရမလဲဘယ်နှစ်ကအဟာရတွေဘယ်လိုအအောင်လုံးသုံးပယ်လို့စဉ်းစားပြီးတော့တူတူနဲ့ကျွန်တော်စောစောကအသိရင်ခံတော့တဲ့အချက်နှစ်ချက်သလိုအုံးမေအောင်တူတူနဲ့ဖြေချရမယ်ဆိုလို့ရှိရင်တိုင်းပြည်မှာအကျိုးရှိတဲ့အချက်ခုဓမြကိုသုံးလိုပါလေအဲ့ဒီတိုင်းပြည်မှာအချက်ရှိတဲ့ခုဓမြကိုပြောင်းလဲမယ်ဆိုရင်ပြောင်းလဲဖို့အမျိုးမျိုးရှိကြပါလေရှစ်အစစ်အလားတစ်ခုကို ဆက်လက်ပြီးတော့ယူးတယ်လို့ထင်လို့တော့မဟုတ်မကြိုက်လို့ပြောင်းလဲခြင်းရှေ့အစင်အလားအတိုင်းမလုနိုင်လို့ပြောင်းလဲခြင်းရှေ့အစင်အလားအတိုင်းမလုတက်လို့ပြောင်းလဲခြင်းစတဲ့ဘေးအမျိုးမျိုးရှိတာပေါ့ပြောင်းခြင်းပြောင်းပေါ့လို့လားလားပြောင်းနိုင်ပါတယ်သို့တော်လည်းမပြောင်းမီဒီအခြေခံအချက်ဟာဘာကိုရည်ွယ်ပြီးတော့ဘာကိုရည်မှန်းပြီးတော့ထားပြီးတော့လှုပ်ထားတဲ့ဆိုတာကိုအခြေအမြစ်သိထားဖို့လိုပါတယ် အဘလိုအခြေမြစ်ထိထားမှလာလေပြောင်းတဲ့အခါမှာမူလအခြေခံမြစ်ချေမပြအကျူးရှိသွားမှုဖြစ်နေတာကိုမြစ်ချေပြတ်သွားလို့ရှိရင်ပြောင်းလဲသွားရောအဘိဓိပ္ပယ်တို့ပြီးကုန်ရောအဲ့ဒီကြောင့်လည်းဆက်တယ်လို့ကျွန်တော်ဆက်လည်ပြီးတော့အစီရင်ခံပါမယ်ရှင်းပြရမှာပေါ့တပိပညာမှန်ညာဆတူတို့အဆင့်စဉ်ပညာတက်យ៉ាងပြပြကပါနတ်တန်ကလည်းဥသင်နဲ့ဟောဒီစက္ကသင်လီနဲ့မှပါတယ် ရှိညဘလာကန်းတွင်မှာလင်ပြောက်တခါမြန်ရတော့မှာဆိုတဲ့လင်ပြောက်ရှာလက်ရှေးဆုံးကမင်းသမီးကြီးမြတ်သုံးတဲ့အတုံးသူတို့ပညာနှွန့်ပြကြင်တော့တချင်းဆိုတယ်ငိုတယ်ပြောတယ်ပညာပါတယ်အစ်မတန်းလက်နားထောင်လောကောင်းတဲ့အချက်လက်ကလေးတွေသူတို့ပညာနှွန့်ပြကြတဲ့အစ်မလန်ကောင်းပါလေသို့တော်လဲပဲဒီအချက်ဟာယူလာလို့သတော်လောက်အောင် အကျောင်းတစ်ခုကိုပေါ့လေကျွန်တော်စောစောကအစည်းအဝေးခံလို့အကျောင်းတစ်ခုကိုကြောက်ပြောင်းတဲ့အခါကြတော့ကပမာအားဖြင့်အင်္ဂလိပ်မြန်တက်ခါစားကအညိမ့်တပည်မြန်ပေါ်လာတော့ထိုင်းလူသားတွေပါပဲအညိမ့်မင်းသမီးတယောက်ထဲတော်တော်ကြာတော့ရူးလာတယ်ဆိုတဲ့သဘောမျိုးလာလူရွှင်တော်တယောက်တိုးလာနှစ်ယောက်ဖြစ်လာအဲ့ဒီလိုပဲလင်းပြောက်ကိုရှာတဲ့အမျိုးသမီးမင်းသမီးကလည်းသူကဘယ်နဲ့လို့လဲဆိုတော့လင်းပြောက်ရှာပြီးတော့နေတဲ့အကဲကြာ အထဲမှာနောက်ပိုက်ကြတော့ညာလယ်ညိုးထောင်ကိုယောင်လင်းစီဟောမောင်ကြီးကဘောလာပြီပါလာလို့တယ်နားလန်းညွတ်လို့တယ်စောက်တယ်။မပါဘူးမူလာကအခြေခံပြီးဒီပုံပြင်ကမှမပါတော့လည်းပဲဘယ်ရောက်ထွက်လာတယ်လဲဆိုတော့အမြုသမိမင်းသမိနဲ့သွားတက်ပြိတာများကိုကောင်းတဲ့သင်္ခန်းစာကိုရေးရင်းနဲ့ပြောတဲ့အခါမှာသကားကြာကြတဲ့လားလူရရရောက်အောင်ဆိုပြီးတော့သကားအပိအယုအပု ไอ้ดิเคสอย่างนี้ดิอะตั่วเจ้าหมองจีน่ะถั่วหลาห่ากูที่ว่าซูบะละหมองจีน่ะถั่วหลาเบิเมนลุแต่เราลุคิยอกหลาละอะคาเจ้ารอเหนียวบ๋อมย่าดีน่ะถั่วห่าเมียหลาละหมูห่มเจียนหรือหมูไม่หมูเจียนหรือหมูสหเอาแท้ละมาป่าวสหดิเมดิโลผิดละตอดีน่ะมาปาไม่ผิดหูหลาบ่ะผิดห่าบหมูยิงก็บ้าจ่องลุถาดะโซหล่าตี้รอกาดีอมีุธมี่จ่องดีด้อแตมายอกหลาตี้ด่าดีด้อแตมาลุไม่ชิบุหลา အကြောင်းကားလျော်ဆိုတော့ဆိုပါတော့အဖိုးတို့ရောက်ဒီထက်မှအလုလွန်နေတဲ့အဖိုးတို့ရောက်သူလည်းဒီနားရောက်လာနေတွေ့ရတယ်ဆိုပါတော့ဒီအဖိုးနဲ့အကျိုးအကြောင်းပြောကြလို့ရှင်အဖိုးကလည်းတရားတောင်းွေရအောင်နတ်မင်းလိုပဲပြောလို့အပိအယူအတိုင်းအဖောက်အဖို့အယူနဲ့လှုပ်သွားရင်ကောမဖြစ်ဘူးလားတော့ဟောတာပြောင်းတယ်ဆိုရင်မူရင်းမပြက်မင်းသမီးလူရာကိုလည်းရောက်တယ်အဲ့ဒါလိုအချက်ကလေးတွေရှိတာတော့လူကျင်နာပါလေပြောင်းခြင်းပြောင်းမပြောင်းခြင်းနဲ့မူရင်းအချက်ကိုတော့ပင်ကြီး အချက်အခြေခံကိုသိထားဖို့လိုပါလေနောက်တချက်မိထားလာလေတွေကတော့သိဖို့ရလေဆိုတော့လေဘာကျွန်တော်အစီရင်ခံများစီဇာပွေးများမှာမင်းမိမင်းသားများတခြင်းစုတို့ပြီးတော့အပိုက်ဆုံးတဲ့ကဗျက်ကနေဗျက်ကနေထိုင်းထိုင်ချလေတဲ့အဲ့ဒါတခြားမဟုတ်ပါဘူးထိုင်းချတဲ့ဥစားဟာအယုဒိသေးတာပဲမြန်မာထုံတန်းစင်လာရပွက်ကပြီးနောက်ဆုံးထိုင်းပြီးထချလိုက်မြန်မာများကထိုက်ပါတယ်ဟဲ့လူကြီးတွေရှိမြို့တော်မတ်တန်ကထိုင်းမှာတော့လားအဲ့ဒါထိုင်းတာအယုဒိသေးတာပဲ မင်းမိမလာမြာအပိုက်ပြီးသုံးတဲ့အခါထိုင်းထိုင်ရလိုက်တာအယုဒီပီးချင်းမှာပဲနောက်တစ်ချက်ကတီလုံမြန်တိသွားတဲ့အခါဥပမာပြဆိုရတော့တဲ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 တီလုံဒီလုံတိသွားတယ်အဲ့ဒီတီလုံတိသွားတဲ့ဥစ္စာကအခုအခါမှာတခါတံယတဲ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 ့သူတို့အဲ့လိုဆွဲခြင်းဟာဘယ်အဓိပ္ပာယ်လဲ တမတသကအကတတတခမမမာမကသခတတတတ်ရတတ်တတကသစတ်တလတင်စကတနောစအခတင်နရာလပေပေပောထင်နှ်အသတ်သ်နပကတ်အကသခစတ်စတတတလကတိတ်သမတကာကမားပတ်။ บางโลเลโซโลรอกาวเนกะโลติไม่กาวตีลงมาชี้ตรงมาโลโซโลละกาวตีโลละกาวน้าถ่างละกาวกะโลละกาวเนตีโลไม่ว่าหม่อกกูตะมุติตะมุติทွင်းหลานจะละบ่เลยเอ้อดิโอผิดละน้อตะชิ้นตะบုတ်ดะส่งตัวละมินดากะเลยกะเลยไม่ศรีรออะกะเนเปียวเส็ดบู่หลูดิเด๋ซะรอตีลงมาตั๊ดตั๊ดกาโจเย็นโลตีเบย ကကြုတ်ကိုတီးပြီးတော့ပြောတော့ဆက်တဲ့အခါကျတော့ကကြုတ်ဆိုတော့ခမန်းမဲလက်တီးတော့ကတဲ့မင်းသားအတော်လေးဖားသွားတယ်မော့သွားတော့မို့လေဆက်ကဆက်ကကလိုက်ရတာဟုတ်အဲ့ဒါလိုကတော့ရကအရှုံးကြတော့တက်တဲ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 ဆိုတော့ကပြားကထိုင်လိုက်ရင်အထိုင်မတတ်တော့နေရာမကျဖြစ်သွားမှာဆိုတော့သူခမန်းလည်းမောလာတဲ့အတွက်ကြောင့်တီလုံးဆိုင်စရာကအလိုက်သိသွားနဲ့ပစိုးခုံလေးပါလေကြကြနာအထိုင်ကောင်းပါသေးတော့ရဲ့လို့တက်တဲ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  ကဘွန်ပင်ပြလာကဘျံဆိုချလိုက်တယ်အဲ့ဒီအချက်ပါပဲပြီးတော့နောက်တစ်ချက်ကအခုရေပန်းဆနေတဲ့အများပြောင်းနေကြတဲ့အချက်ကလေးတစ်ချက်ရှိပါတယ်ငူတယ်ငူတယ်ဆိုတဲ့သဘောစာပွဲမြမှာငူတယ်လို့ဆိုတဲ့သဘောအဲ့ဒီအချက်ကတော့ဘယ်လိုဖြစ်နေလဲဆိုတော့ကျွန်တော်တို့ငူချင်းဆိုတာအင်မတားဖို့တာပါလေငူတယ်ဆိုတာဘာလို့ငူလဲဆိုတော့တော်တက်ရေပိတ္တာများကိုဇက်ွက်ဇက်လန့်အရာလွန့်အောင်ငူတာပဲ အဲ့လိုငိုတော့ကငိုစစ်မှငိုတယ်ခဏခဏအားရင်းငိုနေတော့တံပိုးလည်းမရှိဘူးနှမ်းကြီးလာတာပဲအခုဒီခေတ်ရောက်လာတာပဲဟိုခါတုန်းကငိုခြင်းနဲ့ငိုရှေ့တုန်းကတော့မင်းမင်းမင်းသားများလာလဲဂျေဘင်းမင်းမင်းမင်းနာအကအတန်းကောင်းရလားအကကောင်းရလားဒီလိုပဲရှိတယ်အခုတော့အလွန်ကောင်းရလားကစပြီးမေးတာကိုတွေ့တော့ငိုတဲ့ကိစ္စနဲ့စချင်လို့ကျွန်တော်အဆင်ခံလို့ဒါကကျွန်တော်တို့ငိုတယ်ဆိုတာဟာကြောက်လို့ငိုတာလည်းရှိတယ်ရှက်လို့ငိုတာရှိတယ် လွု u, en, iendo, ation, studied monkeys, studied ံလ <uar these people> euh> <t> ုံငူတာရှိတယ်ဝုန်းနေလုံငူတာရှိတယ်ဒေါတာထွက်လုံငူတာရှိတယ်အမျိုးမျိုးဇာလအရာငူတဲ့အခါကျတော့ပျောငူတဲ့သိုးငူတဲ့သမုံငူတဲ့ငူချင်းရှိသေးတယ်သူ့ဉာဏ်နဲ့သူထားတယ်ငူချင်းဆိုမှငူပြီးလွန်းတာမဟုတ်ဘူးပေးတတ်နေလဲလွန်းတာပါပဲဘောလေတဲ့နဲ့လွန်းတာပါပဲအဲ့ဒါလိုရှိတာပါလေခင်ဗျာပြီးတော့ဒီငူတဲ့အကြောင်းကိုတခန်းတနော်ကျွန်တော်ကြာကြာနန်းငူတာ တံမိုးစီအောင်ငွေဘလောက်အဖိုးတန်တဲ့ဆိုတဲ့အကြောင်းကိုနောက်တော့ကျွန်တော်အခွင့်တင်တဲ့အခါမှာတခန့်တက်တော့ကျွန်တော်ကြာလာပြောပါအောင်မေပြီးတော့ယုဇွာအောင်ပားလာတဲ့အချက်ကဒီထက်မှငှိုးချင်းတိတဲ့အခါမှာငှိုးချင်းဆိုင်ဆိုတာရှိပါတယ်။တချို့လဲပြောကြတာမင်းတို့ငှိုးချင်းတန်းနေတာဆိုတော့ငိုလာကငိုပြီးတော့တိတဲ့ဆိုင်တာကပောက်မကြီးကဘင်းဒီနဲ့စူးညာနေအောင်တိတဲ့လုံးပါမလားစတဲ့ပြတ်ပေါ်လေ အဲ့ລະငူကြီးအမျိုးမျိုးကိုလိုက်ပြီးတော့တီးတဲ့တီးလုံးရှိပါလေပျော်ရင်ပျော်ရင်လည်းဘယုံနဲ့ပေါက်ကွဲပြီးငူတဲ့ငူမျိုးကျတော့တီးလုံးကဘယ်လိုတီးရလဲနောက်ဆုံးမှနှဲကတရားတီးသတ်ထားလုံးကမတူပါဘူးနှဲတရားတီးသတ်တယ်လို့ဆိုတဲ့အတန်လေးကကျိုးပွဲ့ပမျိုးတစ်ချင်းကံရူရမငူချင်းအစတံမှာ နှဲ့တရားတည်းပတ်တာအမျိုးမျိုးရှိပါလေဝါစာကမှာတုံယုံတန်တတ်တာမဟုတ်ပါဘူးနှဲ့ပညာအင်မတန်ကြီးပါတဲ့ဆိုင်းမြတိသွားတဲ့အခါမူလင်းပေါက်တိသွားတဲ့အခါမှာနှဲ့ဟာတညာလူမှု့တဲ့ပညာပါနောက်လိုက်တက်တဲ့လေလူဒီပညာမျိုးမဆိုးနိုင်ပါဘူးနှဲ့ပြောက်မှလည်းကျွန်တော်တို့အလင်းမတန်ဆိုးရင်ပါလေအခုဆိုရင်ပြိုင်ဘွဲတွေလုပနေတာနှဲ့ပြိုင်ဘွဲမှာနှဲ့ဝင်မဲ့လူမရှိဘူးဝန်းနေစရာအဲ့ဒီတော့ နှမပြညာနဲ့အတကျန်လူလည်းပဲနှင်းအကြောင်းကိုကျွန်တော်ဆက်လေပြီးတော့နောက်အခွင့်အရေးကြုံတဲ့အခါမှာကျွန်တော်ဆက်လေပြီးတော့လူဥစ္စာกินပြမအောင်ပဲနောက်နောက်ဆန်တငငင်းနေတဲ့ဒီအထဲမှာဖိရတဲ့အကြောင်းတစ်ခုကတော့ကကျွန်တော်တို့တပင်းသူတပင်းသားများပြောဆိုရွတ်ဖတ်ကြယုံတယ်မကတိုင်းပြည်ပီလာလူအများသားပါဝမ်းနဲ့စရာကောင်းတာကစကားမပီရတဲ့ကိစ္စလေးပါပဲ เคนโลเมียนมาท้องตั้นเสร็จละอะยะปาลีเมียนมาတော့ရေးတော့အမှန်ဖတ်တော့လဲအမှန်မဖာရတယ်ပြောင်းလဲရင်မရှိပါဘူးဝေါ်ဟာရမှာတော့ရေးတော့အမှန်ဖတ်တော့အတမ်းเนี่ยตีจีตาเนี่ยတော့ရေးတော့အမှန်ဖတ်တော့ကာယံလို့ဆိုပါလေအဲ့ဒီကိစ္စလေးတွေရှိလာတော့အခုကပြောနေကြတာကပြောပိုင်ခွင့်စိုးပိုင်ခွင့်လူကြီးชุมလက်ລະခါသားတို့ ยาไก่นုံလို့ဆိုတဲ့ဥစ္စာလေးတွေအဲ့ဒါလေးတွေကยาไก่นုံနဲ့ลกซาနဲ့လေပိုင်းရှင်နဲ့အဲ့ဒါလိုပြီပီသသစကားလေးတွေပြောကြဖို့ကလေးလေးကပြွေမှုတဲ့ခါမြွေကြီးကထွက်လာတဲ့အထုပတ်တီကိုမိမ့်မြတ်တမှုဘော်လုံးမယ်ဆိုတဲ့စကားမျိုးတွေအဲ့ဒါလေးတွေကပြောတော့ဟောဟာရအ딴အတိုင်းပြီသအောင်ပြောကြဖို့လိုပါလေအဲ့ဒီအချက်တွေတကွာကျွန်တော်နောက်ဆုံးမင်းမှာအသိဉာဏ်ခန်းလို့ဒါကဒီအချက်တွေအခုပြောနေပြရတာလားလား ကျွန်တော်တို့တိုင်းပြည်မှာတိုင်းတစ်ပါးဒူရိယမြန်နဲ့ဒူရိယအာလုံးတီးတံຫມုတ်တံပါမဆိုးကျွန်တော်တို့တိုင်းပြည်မှာတိုင်းတစ်ပါးဒူရိယဂီတမြားကဘလောက်လွှမ်းမိုးလာလဲဘလောက်ရာကြိမ်นูလွှမ်းမိုးနေတယ်ဆိုလားတိုင်းသူပြည်သားပညာရှင်များအာလုံးပြကြတဲ့အတိုင်းပဲအဲ့ဒီဥစ္စာတွေကဘာဖြစ်လို့ဖြစ်လာရသလဲလို့ဆိုတော့မြန်မာမူလဗီဇအဖြစ်အပျက် အခြေခံပညာမပြည့်စုံလို့သားလေတူတော်ဘဒူရီယာဂီတကိုလိုက်သွားတာပဲတီးတော့ဘယ်လိုဖြစ်သွားလဲဆိုတော့တာဝန်ကတတ်တဲ့ပညာရှင်ကြီးများမှတာဝန်ရှိပါလေလူငယ်ကလေးများတတ်သိနှားလဲလောက်တိုင်းရင်းပြဒူရီယာများရဲ့တတ်သိကိုသိအောင်ဒူရီယာများရဲ့အခြေခံပညာသိအောင်ပြောကြဖို့သင်ကြားဖို့လိုပါရဲ့အဲ့ဒီလိုသိထားလို့ရှိရင်ဗန်နီးနဲ့အမတိုင်းတော်ဘဒူရီယာဂီတအတန်းတွေကျွန်တော်တို့အဲ့ထက်လွှမ်းမိုးလာစေအကြောင်းမရှိဘူး မလွမ်းမှုဒီနဲ့အမြတိုင်းတစ်ပါးဝါရတွေပြောက်သွားမယ်သူတို့ဒုရိယကီတအတန်တွေထဲမှာသူတို့ဝါရတွေပွားပါတယ်အဲ့ဒီလိုအချက်မျိုးတွေရှိလာတော့ပါကျွန်တော်တို့ညီညီညာနဲ့နဲ့ပတ်တိရှိသွားနဲ့ရေရေဝုန်းဝုန်းကိုအမျိုးသားကိုချစ်မြတ်နိုးကြတဲ့အားလျော်စွာဒုရိယကီတကိုဆက်လဲပြီးတော့အချီးကျတဲ့နဲ့လောက်သွားမယ်ဆိုရင်အခုလိုလွှမ်းမိုးခြင်းမခံရုံမျှမက သူတို့တိုင်းပြီကဘာကြီးတကူလှုပ်တော့မှာမြန်မာဒူရိယဂီတကလွှမ်းမိုးနိုင်တယ်ဆိုတဲ့အထိကြိုးစားကြပါစို့လို့ကျွန်တော်ဒီနေရာကနေပြီးတော့အားတင်းပြီးတော့နှုတ်တော်လို့ပါလေခင်ဗျာအဲ့ဒါကြောင့်ပြပိတ္တာလည်းပြောဆိုရောမူကြပါကြကြနာနာနဲ့အလုတ်လှုပ်တော်မူကြပါမြန်မာဟာမြန်မာအလုတ်အကင်ဆိုတဲ့ဥစ္စာမြားဆိုတာခရင်နာမဟုတ်ပါဘူးလုံနေကြအလုတ်ကလေးတွေလှုပ်ရတဲ့အတွက်ကြိုးစားတော်မူကြပါလို့ဒီနေရာကနေပြီးတော့နှုတ်တော်တိုက်တွန်းလေရပါလေခင်ဗျာ ရှိကူဆက်လက်ပြီးတော့ကျွန်တော်နောက်မှပြေပြေဆက်ပါအောင်မယ်မြတ်စွာဘုရားကျေးဇူးတင်ပါတယ်